ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ယောရှုမတ်စာခန်းကြီး24အပိုင်ငယ်14မှ15ယခုမှထာဝရဘုရားကိုကြောက်ရွံ့၍ကြည်ပြူခြင်းသစ္စာဆောင်ခြင်းနှင့်တကားဝတ်ပြုကြလော့မြစ်ကြီးတစ်ဖက်၌၎င်းအေဂုတုပြည်၌၎င်းဘိုးဘေးတို့ဝတ်ပြုသောဘုရားများကိုပယ်၍ထာဝရဘုရားကိုသာဝတ်ပြုကြလော့သောမဟုတ်ထာဝရဘုရားအားဝတ်မပြုကောင်းဟုသင်တို့ထင်လင်မြစ်ကြီးတစ်ဖက်၌ဘိုးဘေးတို့ဝတ်ပြုသောဘုရားသင်တို့နေရာအာမောရိပြည်သားတို့၏ဘုရားများတွင်အဘယ်မည်သောဘုရားတို့အားဝတ်ပြုမည်အရာကိုယနေ့ရွေးကြလော့ငါနှင့်ငါအိမ်သားဖြစ်လင်ထာဝရဘုရားကိုသာဝတ်ပြုမည်ဟုဆိုလေသောကျွန်တော်ဒီနှုတ်ကပတ်တော်တမန်ကျမ်းစာကတော့ယောရှုကဣသရေလမျိုးတွေကိုဖော်ပြတဲ့အကြောင်းအရာဖြစ်ပါတယ်ဣသရေလမျိုးတွေကယောရှုရဲ့ဦးဆောင်မှုအပြင်ခါနန်ပြည်ထဲကိုရောက်ရှိပြီးတော့ခါနန်ပြည်မှာနေမြေတွေခွဲဝေပြီးတော့သူတို့အထိုင်ကျတဲ့အခါမှာသူတို့ဘာမှားယွင်းမှုဖြစ်လဲဆိုရင်တော့အဲ့ဒီခါနန်ပြည်မှာနေတဲ့အာမောရိလူတွေရဲ့ရုပ်ထုဆင်းသူတွေအာမောရိလူတွေရဲ့နှစ်ဖျားတွေကိုသူတို့ကကိုးကွယ်ကြပါတယ်တစ်ဖက်မှာလည်းဖျားသခင်ကိုကိုးကွယ်တယ်လို့တစ်ဖက်မှာလည်းနှစ်ဖျားတွေကိုကိုးကွယ်တယ်သူတို့ကအုပ်ရောရောကြောက်ရောရောနဲ့ကိုးကွယ်မှုတွေမှားယွင်းတဲ့အခါမှာယောရှုကသူတို့ကိုဖော်ပြပါတယ်ယခုမှတဲ့ထာဝရဘုရားကိုကြောက်ရွံ့ပြီးတော့တဲ့ကြည်ပြူခြင်းသစ္စာဆောင်ခြင်းနဲ့တကွဝတ်ပြုကြပါမြစ်ကြီးတစ်ဖက်၌၎င်းမြစ်ကြီးတစ်ဖက်၌ဆိုတော့ကအာဗြဟံတို့အဘိုးဘေးတွေကိုးကွယ်ခဲ့တဲ့ဒီရုပ်ထုဆင်းသူနတ်ဖျားတွေကိုကိုးကွယ်ခြင်းမှာ၎င်းတဲ့အဲဂုတုပြည်မှာကိုးကွယ်တဲ့နတ်ဖျားတွေကို၎င်းပယ်ပြီးတော့တဲ့ထာဝရဘုရားကိုသာကိုးကွယ်ပါအာဗြဟံရဲ့အဖေတေရွာကငကိုကရုပ်ထုဆင်းသူတွေကိုကိုးကွယ်တာဖြစ်ပါတယ်ဒါကြောင့်မို့အဲ့ဒီမြစ်ကြီးတစ်ဖက်မှာဘိုးဘေးတို့ဝတ်ပြုတဲ့ဖျားအခုမင်းတို့နေတဲ့အာမောရိပြည်သားဒီခါနပြည်မှာနေတဲ့သူတွေရဲ့ဖျားများတွင်ဘယ်ဖျားကိုဝတ်ပြုမလဲဆိုတော့ကိုယနေ့ရွေးပါယောရှုကတော့ပြောလဲဆိုရင်တော့ငါနဲ့ငါအိမ်သားဖြစ်ရင်ထာဝရဖျားကိုသာဝတ်ပြုမယ်လို့သူကပြည့်ပြည့်တသားရွေးချယ်ခိုင်းပါတယ်သူ့ရဲ့ခံယူချက်သူ့ရဲ့ယက်တီချက်ကိုလည်းသူကပြည့်ပြည့်တသားပြောပြတယ်ကျွန်တော်ခရိယန်အိမ်တော်မှာကျွန်တော်ရဲ့မိသားစုမှာကိုယ်ကိုချင်းမမဖို့အင်မတန်ရည်ကြီးပါတယ်ဖယားသခင်ကကိုးကွယ်ခြင်းကိုအင်မတန်မှအလေးမြတ်ထားတယ်။ဒါကြောင့်မို့ကျွန်တော်ရဲ့အိမ်တော်မိသားစုတွေမှာဖယားသခင်ကိုကိုးကွယ်ဖို့ရန်အတွက်ဖယားသခင်ကအလိုရှိတာဖြစ်ပါတယ်။အသက်ရှင်တဲ့ဖယားကျွန်တော်တို့ကိုဖန်ဆင်းတဲ့ဖယားကျွန်တော်တို့ကိုကယ်တင်တဲ့ဖယားကိုကိုးကွယ်ဖို့အင်မတန်ရည်ကြီးတယ်။ကိုးကွယ်ခြင်းမှားတော့တာနဲ့ဖယားသခင်ကကျွန်တော်တို့စီကနေကောင်းကြီးတွေကိုနှုတ်ယူပြီးတော့အခြားသောသူကိုပေးပလိုက်ပါတယ်။ကျွန်တော်အသက်တာထဲမှာကောင်းကြီးမင်္ဂလာတွေကုန်ခန်းခြင်းကကိုးကွယ်ခြင်းမှားယွင်းမှုနဲ့သက်ဆိုင်ပါတယ်။ကျွန်တော်တို့ကဖယားကိုပဲကိုးကွယ်နေတာပဲသခင်ရှုကိုပဲကိုးကွယ်နေတာပဲကိုးကွယ်ခြင်းမမဘူးလို့သင်ပြောကောင်းပြောမှာဖြစ်ပါတယ်တို့ရတွင်သင်ရဲ့အသက်တာထဲမှာဖယားထက်ဘယ်ရာကိုဦးစားပေးနေလဲအဲ့ဒါကသင်ရဲ့ကိုးကွယ်ရာဖြစ်သွားပါတယ်ဒါကြောင့်မို့သင်ရဲ့ဦးစားပေးမှုကဖယားပဲဖြစ်ကြမယ်ဖယားကိုပဲဦးထိပ်ထားရမယ်ဖယားကိုပဲနံပါတ်၁ထားရမယ်ဖယားသခင်ကိုသာသင်ရဲ့စိတ်နှလုံးကရောက်ရမယ်သင်ရဲ့စိတ်နှလုံးကငွေပေါ်မှာရောက်သွားမယ်သင်ရဲ့စိတ်နှလုံးကလောကရဲ့အောင်မြင်ခြင်းတွေပေါ်မှာရောက်သွားမယ်သင်ရဲ့စိတ်နှလုံးကလောကရဲ့အရာတွေပေါ်မှာရောက်သွားပြီဆိုရင်တော့ဖယားသခင်ရဲ့လမ်းကနေလွဲသွားပြီ။ဒါဆိုရင်ဖယားသခင်စီကနေကောင်းကြီးမင်္ဂလာကိုခံစားမှာမဟုတ်တော့ပါဘူး။ဒါကြောင့်မို့ကိုးကွယ်ခြင်းမမဘို့အင်မတန်ရည်ကြီးတယ်။တမန်ကျမ်းစာထဲမှာအင်မတန်မှဉာဏ်ပညာနဲ့ပြည့်စုံပြီးတော့အင်မတန်မှချမ်းသာကြွယ်ဝပြီးတော့သူ့လောက်မြင့်မြတ်ကြီးမြတ်တဲ့ဘုရင်မရှိပါဘူး။အဲ့ဒီလူကတော့ရှောလမုန်လို့ခေါ်ပါလေ။ရှောလမုန်ကဉာဏ်ပညာအရာမှာကြီးမားသလိုသူ့ရဲ့တက်တာထဲမှာစီးစိမ်ဥစ္စာတွေကလည်းအင်မတန်မှကြွယ်ဝပြည့်စုံတယ်။သူ့လက်ထက်မှာစစ်ပွဲတွေမရှိဘူး။တိုင်းပြည်ကငြိမ်းချမ်းပြီးတော့တာယာဝပြောတယ်။သူကကြီးမြတ်တဲ့ဘုရင်ဖြစ်တဲ့ကြောင့်နဲ့အခြားသောတိုင်းပြည်ကလူတွေတောင်သူ့ကိုလာပြီးတော့မိသားရလာဖွဲ့ရတယ်။သူ့ရတွင်သူကမောင်မမိတ်တန်တွေနဲ့မိဖုရားတွေအယံများတဲ့အတွက်ကြောင့်သူ့ရဲ့တက်တာထဲမှာပြဿနာဖြစ်ခဲ့တယ်။အဲ့ဒါကတော့ဘာလဲဆိုရင်တော့ကိုးကွယ်ခြင်းမှားတဲ့ပြဿနာပဲဖြစ်ပါတယ်။ရှောလမုန်မှာမိဖုရား900နဲ့မောင်မမိတ်တန်300ရှိတယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်။အဲ့ဒီအမျိုးသမီးတွေကဣသရေလလူမျိုးတွေပဲမဟုတ်ဘူး။ဖယားသခင်ထာဝရဘုရားကိုးကွယ်တဲ့အမျိုးသမီးတွေပဲမဟုတ်ဘူး။အခြားသောနတ်ဖယားတွေအခြားသောဖယားတွေကိုကိုးကွယ်တဲ့မိဖုရားတွေလည်းပါဝင်နေတယ်။ဒါကြောင့်မို့အဲ့ဒီမိဖုရားတွေကရှောလမုန်စီမှာခွင့်တောင်းပြီးတော့သူတို့နတ်ဖယားတွေကိုကိုးကွယ်ဖို့ရန်အတွက်ရုပ်ထုဆင်းသူတွေကိုလှုပ်ဆောင်ကြတယ်။ရှောလမုန်ကသူ့ရဲ့မိဖုရားတွေကအဲ့ဒီနတ်ဖယားတွေကိုကိုးကွယ်ဖို့ရန်အတွက်အဲ့ဒီတောင်ပေါ်မှာဂုံးတွေမှာသူတို့နတ်ဖျားတွေကိုကိုးကွယ်ဖို့ရန်အတွက်သူတို့ခွင့်ပြုပေးရပါတယ်။ရှောလမုန်ကအဲ့ဒီမိဖုရားတွေရဲ့ဖျားတွေမိဖုရားတွေကများတဲ့အခါမှာဖျားတွေအများကြီးဖြစ်လာတယ်။
သူ့ရဲ့စိတ်နှလုံးကလည်းဖျားသခင်ရဲ့တဘောကနေလွဲဝါတယ်ဆိုအကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်ဓမ္မရုပ်ရှင်တတရဆောင်အခန်းကြီး7အပိုင်ငယ်4မှာရှောလမုန်သည်အသက်ကြီးသောအခါမိမများတို့သည်စိတ်နှလုံးတော်ကိုအခြားတပါသောဖျားနောက်သို့လွဲစေသဖြင့်စိတ်နှလုံးတော်သည်ခမီးတော်ဒါဝိဒ်၏စိတ်နှလုံးကဲ့သို့မိမိဖျားသခင်ထာဝရဘုရားရှေ့တော်၌စုံလင်ခြင်းမရှိလို့ဖော်ပြပါတယ်ရှောလမုန်ကလည်းသူ့ရဲ့ဖခမီးတော်ဒါဝိဒ်ကဲ့သို့ဖျားသခင်ဘက်မှအာချခြင်းမရှိတော့ဘူးစိတ်နှလုံးကစုံလင်ခြင်းမရှိတော့ဘူးသူ့ရဲ့မိဖုရားတွေနောက်ကိုလိုက်သွားတဲ့အခါမှာသူကကိုးကွယ်မှုမှားရင်သွားတယ်ဒါကြောင့်မဖျားသခင်ကအမျက်ထွက်ပြီးတော့ရှောလမုန်ကိုပြောလို့ဆိုရင်တော့ရှောလမုန်မိကငါမာထားတဲ့ပရိညင်တရားကိုမဆောင်ရှောက်တဲ့အတွက်ကြောင့်နိုင်ငံတော်ကိုမင်းလက်ကနေနှုတ်ပြီးတော့မင်းရဲ့ကျွန်ကိုငါပေးမယ်လို့ဖျားသခင်ပြောပါတယ်တို့ရတွင်မင်းရဲ့အဖေဒါဝိဒ်ရဲ့မျက်နှာကိုထောက်ပြီးတော့မင်းလက်ထက်ကာလမှာတော့ငါနိုင်ငံတော်ကိုမကွဲပြားစေသေးဘူး။အေးမင်းလက်ထက်ပြီးပြီးတော့မင်းသားလက်ထက်ရောက်တဲ့ခါမှာတော့နိုင်ငံတော်ကနှစ်ချမ်းကွဲသွားမယ်။မြောက်ပိုင်းဣသရေလဆွေနယ်ကိုအခြားသောသူကိုပြေးလိုက်မယ်။ယူဒာနဲ့ဗင်ဂျမိန်မျိုးတွေနေတဲ့ယူဒာခရိုင်ကိုပဲမင်းရဲ့သားကိုငါပေးမယ်လို့ရှောလမုန်ကိုမိန့်တော်မူခဲ့ပါတယ်။ရှောလမုန်လက်ထက်ပြီးတဲ့ခါမှာဣသရေလတိုင်းပြည်ကမြောက်ပိုင်းဣသရေလနဲ့တောင်ပိုင်းယူဒာပြည်ဆိုပြီးတော့နှစ်ချမ်းကွဲထွက်သွားပါတယ်။ဒါကကိုးကွယ်မှုမှားယွင်းခြင်းရဲ့ရလဒ်ဖြစ်ပါတယ်။ဒါကြောင့်မချသောညော်စီတိုင်းကျွန်တော်ရဲ့အိမ်တော်မိသားစုအသက်တာထဲမှာယနေ့ထာဝရဘုရားကိုသာအဝတ်ပြုမယ်ဆိုတဲ့ယောရှုရဲ့ပြောတဲ့စကားတိုင်းပဲဖခင်သခင်ကိုသာအဝတ်ပြုပါ။သင်အသက်တာထဲမှာကိုးကွယ်ခြင်းမမားပါစေနဲ့။အင်မတန်မှဉာဏ်ပညာကြီးမားတဲ့ရှောလမုန်၊အင်မတန်မှပြည့်ပြည့်စုံပြီးတော့စီးစင်ဥစ္စာတွေကျွယ်ဝတဲ့ရှောလမုန်အင်မတန်မှကြီးကျယ်မြင့်မြတ်တဲ့ယာဒုရှိတဲ့ရှောလမုန်ကသူ့ရဲ့အသက်တာအဆုံးပိုင်းမှာလန်လွဲသွားတယ်။အဲ့ဒါကတော့ကိုးကွယ်ခြင်းမှားသောကြောင့်ဖြစ်ပါတယ်။ရှောလမုန်ကကိုးကွယ်ခြင်းမှားတဲ့အတွက်ကြောင့်ဖယားသခင်ရဲ့အမျက်တော်ကိုခံရတယ်။ဖယားသခင်ရဲ့ဆုံးမခြင်းကိုခံရတယ်။ဒါဝိဒ်ကတော့ဖယားသခင်ဘက်မှာစိတ်အားကြီးပြီးတော့ကိုးကွယ်ခြင်းမှန်တဲ့အတွက်ကြောင့်ဒါဝိဒ်ရဲ့မျက်နှာကိုထောက်ပြီးတော့ရှောလမုန်မှားသောသောညာလဲရှောလမုန်ရဲ့သားအတွက်ယူဒာခရိုင်ကိုဖျားသခင်ကအပိုင်စားပေးပြီးတော့အဲ့ဒီယူဒာမျိုးဆက်ကဒါဝိဒ်ရဲ့မျိုးဆက်မပြတ်စေရဘူးလို့ဖျားကကတိတော်ရှိတဲ့အတိုင်းကျေးဇူးပြုခဲ့တဲ့ဖျားဖြစ်ပါတယ်။ဒါကြောင့်မို့ဒါဝိဒ်ကတော့ဖျားဘက်မှာစိတ်အားကြီးပြီးတော့ဖျားနဲ့ကိုးကွယ်ခြင်းမှန်မယ်ဆိုရင်တော့သားစဉ်မျိုးဆက်ဖျားရဲ့ကောင်းကြီးမင်္ဂလာကိုခံစားမယ်ဆိုတဲ့အကြောင်းကိုဝင်ကားပါတယ်။အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။